2020ကနေပြီးတော့2023ကုပြောင်းတဲ့နေဦးကာလတမယမှာဦးစင်းအနေနဲ့နေဦးတရားဟောကြားပေးဖို့အစီအစဉ်ဖြစ်ပါတယ်။အဲတော့အလုံးဦးစင်းတို့နိုင်ငံသူနိုင်ငံသားတွေ2023တည်းကစပြီးတော့ဆရာနာရှင်စမိတ်စာတွေရဲ့မတရားအာဏာလုသိမ့်ပိုက်ခြင်းကိုခံရတဲ့အခါမှာဦးစင်းတို့နိုင်ငံကြီးဟာအလုံးမင်းသိကြတဲ့အတိုင်းနဲ့အလုံးစုံပြည့်စည်သွားတဲ့အဆင့်ကိုရောက်သွားရပါတယ်။အဲတော့ဦးစင်းတို့ယနေ့2023မှာတော့အလုံးမင်းမျော်လင့်နေကြတဲ့စစ်မိတ်စာစစ်ဘလူးတွေအလုံးညီကုန်းချုပ်ပြီးတော့ဦးစင်းတို့တိုင်းပြည်ကြီးငြိမ်းချမ်းတရားဖွံ့ဖြိုးတဲ့တိုင်းပြည်ကြီးတစ်ခုကိုဦးစင်းတို့ဖြစ်စေချင်ပါတယ်။ဦးစင်းတို့နိုင်ငံတို့နိုင်ငံသားများအလုံးလည်းပဲစီလုံးလုံးညီညီညွတ်ညွတ်နဲ့မိမိတို့ရဲ့လိုချင်ကြတဲ့အနိုင်ကိုရောက်ရှိအောင်ကြိုးစားဆောင်ရွက်စေချင်ပါတယ်။ဆောင်ရွက်နိုင်ကြပါစေလို့လည်းပဲဦးစင်းနေနဲ့နှစ်တစ်ခုဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဒါဦးစင်းဒီနေ့နေဦးတရားဟောပြပေးမယ့်တရားကောင်းစဉ်ကတော့စာရိတ္တသီလနဲ့ဝါရိတ္တသီလဖြစ်ပါတယ်။ဒါဟာအင်မတန်မှအရေးကြီးပါတယ်။ယနေ့ဦးစင်းတို့နိုင်ငံမှာအရာကဝါရိတ္တသီလဆိုတဲ့ရှောင်ကျင်ခြင်းပေါ့။ပါဏာတိပါဒဝေရမိတိခါကရံသမာရိယာမိအာရိဏဒါနဝေရမိတိခါကရံသမာရိယာမိဆိုပြီးတော့ဘုန်းကြီးတွေရဲ့အချမ်းမှာဒီသီလတွေကိုယူရတယ်။သို့တော်လည်းပဲဦးဇင်းတို့ရဲ့အတိုင်းပြည်မှာပြန်လည်ဆန်းစစ်ကြည့်ရင်ပါဏာတိပါဒဝေရမိတိခါကရံသမာရိယာမိလည်းပဲပြန်ဆန်းစစ်ကြည့်နော်။ဦးဇင်းတို့1962ခုနှစ်ဆရာနာရှင်စိမိတ်စာတွေအာဏာသိမ်းပြီးတဲ့ကောသူတို့ကိုမကြိုက်လို့ပြည်သူတွေကတော်လှန်တဲ့လူတွေမှန်တယ်မြငင်းညံစွာပဲတော်လှန်တော်လှန်ဘလို့တော်လှန်တော်လှန်နော်အကုန်လုံးကိုတက်ဖြတ်ပြစ်တာဘာမှမပါတဲ့ကျောင်းသားတွေကိုလည်းပဲဒါလမ်းမကြီးတွေပေါ်မှာသွေးချောင်းစီးအောင်ပြစ်တက်ခဲ့ကြအဲ့တော့ဦးနေဝင်းတို့ဒီစစ်ဘုံရုပ်တွေဟာဘုန်းကြီးတွေတမ်းမှာပါဏာတိပါဒဝေဒမီတိခါပန်တမာရိယာမိသူတို့ကတက်ကိုတက်ချင်းမှရှောင်းခြင်းပါအီးဆိုပြီးသူတို့မယူကြဘူးလားယူကြတာယူပြီးတော့ဘာဖြစ်လို့ဒီလူတွေကရဲရဲဆက်ဆက်တက်ပြတ်နေကြတယ်လေ။ဒါကောယနေ့တည်းထိဦးစင်းတို့တိုင်းပြည်မှာခုံကြီးတွေကလည်းပြန်လဲဆက်ဆက်ခြင်းလည်းမရှိဘူး။ဝေဖန်ခြင်းလည်းမရှိဘူး။စူးစမ်းခြင်းလည်းမရှိဘူး။သုတေသနပြုခြင်းလည်းမရှိဘူး။ဒါကြောင့်လူတွေကဘာဖြစ်နိုင်ကြလဲဆိုတဲ့အခါကျတော့သီလကိုပြက်ချင်တိုင်းပြက်ပြီးတိုင်းမှာခုံကြီးတွေထံမှာပြန်ယူလို့ရတယ်လို့မာရင်းစွာဆွေးနေကြတဲ့အယူတွေကြောင့်ဖြစ်တယ်။အဲ့တော့ဘာဖြစ်လဲ။တက်တယ်တက်ပြီးတိုင်းခုံကြီးတွေမှာတွားယူလိုက်တယ်။ခိုးတယ်တိုင်းမြေတရားဇာတ်မှန်တယ်များလည်းပဲအကုန်ခိုးတော့ဘာမှမရှိတော့ဘူးကျွန်းတေကြောက်တံပရမယခိုးပြီးတာနဲ့ဘုန်းကြီးစီမှာချင်းတလုံးလေးသွားလှူပြပြီးတော့အာရိဒာဒါနာဝေဒမီတိတ်ခါကရံတမာရိယာမိလို့ဆိုလိုက်ရင်တို့ကဒီသီလတို့စီမှာရှိသွားပြီလို့ထင်ရတယ်အဲ့တော့ယနေ့မြန်မာနိုင်ငံမှာရဒီသီလဟာအယောင်းဝယ်ပုံစံမျိုးဖြစ်တာဘုန်းကြီးတွေစီမှာလည်းပဲဒီသီလဟာယူလို့ရတာဆိုယူလို့မရဘုန်းကြီးတွေလည်းပေးလို့ရတယ်မဟုတ်ပါဘူးဘုန်းကြီးတွေကကိုယ်ပိုင်ပစ္စည်းလည်းမဟုတ်ပါဘူးတခါလေလေရရင်ဦးစင်းတို့ဘလောက်လွယ်တယ်လေဟေ့ဆိုတော့ဘုန်းကြီးကိုယ်တိုင်ကညာဘက်မှာအရက်တောက်ချင်တိုင်းတောက်တာပြီးလည်းပြီးရောပလင်မော်တက်ပြီးတော့သူကသူရာမေရာယမစ္ဆကဝနာဌာနဝေရမီတိတ်ခါပရံတမာရိယာမိလူတွေကိုကြတော့အရက်မတောက်နဲ့တဲ့ညကြတော့သူကိုယ်တိုင်ကမူးထားအဲ့တော့ဦးစင်းတို့ပြောချင်တာကအလွယ်ကြီးလွင်းနေတယ်ဒါဟာဘာကြောင့်လွယ်ရတာလဲဒါကိုစနစ်တကျဦးစင်းတို့တိုင်းပြည်မှာစဉ်းစားကြဖို့လိုပါတယ်အဲ့တော့ဘာဖြစ်တယ်လဲဟေ့ဆိုတဲ့အခါကျတော့ဦးစင်းတို့ဗုဒ္ဓမြတ်စွာဘုရားကိုချင်းကပ်ကြည့်တဲ့အခါမှာဗုဒ္ဓရဲ့တရားတွေကိုတည်တည်ချာချာစနစ်တကျလေ့လာကြည့်တဲ့အခါမှာဘာတော်သိရတယ်လဲဟိဆိုတော့ဦးစင်းတို့စာရိတ္တသီလအင်မတန်အရေးကြီးတာကိုဦးစင်းတို့ဘုန်းကြီးတွေကစာရိတ္တသီလမလောက်ကြဘဲနဲ့ဝါရိတ္တသီလဖြစ်တဲ့ဒီသီလပေးသီလယူတွေကိုပဲတွားကြတယ်အဲ့တော့ဦးစင်းတို့ဟိဆိုလို့ရှိရင်ဗျာဒိမ့်မနိုင်ငံကိုဦးစင်းတို့ရောက်တယ်နော်အဲ့ဒီမှာဟိဆိုတဲ့အခါကျတော့ဦးစင်းတို့အဲ့ဒီမှာပန်းကင်းလေးရှိတယ်နော်ပန်းနေရာတော့အမျိုးစုံစိုက်ထားတာပေါ့စိုက်ထားတော့ဒီပန်းက5ကိုရိုနာဒီပန်းက3ကိုရိုနာပတ်စံကြီးကြတဲ့ညာရေးထားတယ်ရေးထားပြီးတော့ပတ်စံတစ်တာပေါက်လေးထားတယ်နော်အဲ့ဒီပတ်စံတစ်တာပေါက်လေးလေးကိုတို့ကြတဲ့နဲ့ဥစ္စာတွေထည့်ပေးသွားကြတယ်အဲ့တော့ဥစဉ်ကိုလိုက်ဖို့တဲ့ကိုမြင့်ဝေရတပိတော့ရေးဆိုရင်ဖျားတင်ဖို့ဆိုရင်ဒီမှာလာလာဝယ်တဲ့ဝယ်ပြီးလို့ကြတဲ့နဲ့ပတ်စံတွေကိုတပိတော့ဒီတစ်တာပေါက်လေးထည့်ထားတယ်အဲ့ဒီတော့ဥစဉ်ကနေပြီးတော့စောင်းမလေးတစ်ပုဒ်ရေးတယ်ဒီပန်းကင်းလေးနဲ့ရောက်လို့မဲ့ဆိုင်လေးတာမြန်မာနိုင်ငံမှာဆိုရင်ဆိုတဲ့ခေါင်းစဉ်နဲ့ဦးစင်းရေးတယ်။တရားဝဲဒီမှာလည်းပဲဦးစင်းကမေးကြည့်တယ်။ကြည့်မြန်မာနိုင်ငံမှာအဲ့ဒီလိုခင်းချင်းဆိုဘယ်လိုလုပ်ကြမလဲလို့မေးတဲ့အခါမှာပန်းကင်းလေးပျောက်မယ်ပတ်စံတစ်တာလည်းပျောက်မယ်နော်။ဒါကိုလည်းပဲဦးစင်းတို့မန္တလေး
เนาะพ่อใหญ่เนี่ยอาสงชื่อเนี่ยพุทธบาทาเนี่ยอาสงชื่อเนี่ยย้อมดูแม้เอ๋ยใส่เลยဆိုပြီးတော့တစ်ခါလောက်တာတွေ့ရပါတယ်အဲအေးဒီဦးဇင်းတို့ဒီရေတံဘူးတွေအဲ့တော့နောက်ကြတော့ဘာဖြစ်တယ်လဲဆိုတော့အေးဘူးတွေလည်းပျောက်ရေတံဘူးတွေလည်းပျောက်နောက်ပတ်စံတက်တာကခိုးသွားတယ်တကယ်တမ်းကြတော့ဦးဇင်းတို့နော်ဝေတို့ဒိမတ်တို့နေဒါလန်တို့မှာကျဲဥလေးတွေတည်တည်တွေသူတို့ရောင်းမဲ့ပစ္စည်းတွေအိမ်ရှိမှာထားပြီးတော့ကြတဲ့နဲ့ပတ်စံရေးထားလိုက်တာပြီးရင်ပတ်စံတက်တာလည်းထည့်သွားကြတာအဲ့ဒီလူတွေအားလုံးမှာအရိဏဒါနဝေဒမိတိတ်ကပြန်တမာရိယာမိကိုဘုရုစီမှာလည်းမစုပ်ဘူးနော်ဘုရုစီမှာလည်းယူထားတာမရှိဘူးဒါပေမဲ့သူတို့နိုင်ငံမှာအဲ့ဒီဟာကိုမလုပ်ကြဘူးယထာသမတ်တွေဟိဆိုရင်လည်းခိုးစီတာမရှိကြဘူးနော်ဦးစင်တို့လည်းသွားလာနေတာအဲ့ဒီမှာတနိုင်ငံနဲ့တနိုင်ငံတဏျာနဲ့တဏျာသွားနေယထာသမတ်စစ်တဲ့လူဆိုတာလာခဲ့တယ်ရောက်လာလို့လာစစ်ရင်လည်းပဲတယောက်မှယထာသမတ်မဖြက်ဘဲနဲ့စီးတဲ့လူတယောက်မှမရှိဘူးအဲ့တော့ဘာဖြစ်တယ်လဲဟိဆိုတဲ့အခါကျတော့ဦးဇင်းတို့ရဲ့တိုင်းပြည်မှာအရာကစာရိတ္တဒီလာကိုစနစ်တကျမတည်ဆောက်လို့ဖြစ်တယ်။သူတို့နိုင်ငံတွေကစာရိတ္တဒီလာအားကောင်းလာတာ။စာရိတ္တဒီလာအားကောင်းသွားပြီဟဲ့ဆိုရင်ဦးဇင်းတို့ဝါရိတ္တဒီလာဟဲ့ဆိုတာဘုန်းကြီးစီမှာတွားယူနေကြမလို့တော့။အဲ့တော့စာရိတ္တဒီလာဆိုတာဘာလဲ။နော်။ဦးဇင်းတို့ဘုရားမြတ်စွာဘုရားဟောထားတဲ့ကျင့်ဝတ်တွေနော်မိဘကျင့်ဝတ်၊ဒါရမီကျင့်ဝတ်၊ဆရာကျင့်ဝတ်၊တပည့်ကျင့်ဝတ်နော်အလုံဓမ္မတွေကျင့်ဝတ်၊အလုံရှင်တွေကျင့်ဝတ်နိုင်ငံသားချင်းကိုစစ်သားတွေဆိုရင်စစ်တီတော့ချင်းဝနော်ပြီးတော့မင်္ဂလာတုတ်ပြီးတော့ဦးဇင်းတို့မေတ္တာတုတ်အစရှိတွေဖြစ်ပေါ့ဗျာနော်လိုက်တာယူကျင်းရမယ်တရားတွေကစာရိတ္တဒီလတွေပဲချင်းဝတွေကစာရိတ္တဒီလတွေပဲဥမာဆိုကြပါစို့ဗျာဦးဇင်းတို့နော်မိဘတယောက်ပေါ့မိဘကမကောင်းမြတ်တာကောင်းရညွန်လက်အသက်တင်စီပေးဝေနေရင်ထိမြားခြင်းတွေဝင်ကားရင်ဖခင်မေတို့ကဒါဟာစာရိတ္တဒီလအဲ့တော့မိဘကနော်သူသားသမီးကိုဆုံးမဖို့ဟဲ့ဆိုရင်သူကိုယ်တိုင်ကနေပြီးတော့သူသားသမီးကိုမကောင်းတာတွေတားမြစ်တော့မယ်ဟဲ့ဆိုရင်သူကိုယ်တိုင်မကောင်းတာမလုပ်ပါဘူးဖေလုပ်တဲ့လူကအမေလုပ်တဲ့လူကနော်ဖေလုပ်တဲ့လူကရက်တွေတောင်းမယ်ဖဲတွေရိုက်မယ်ကိုကျင်တရားတွေပြက်မယ်ဟဲ့ဆိုရင်သားသမီးဘလို့နည်းနဲ့မှဆုံးမလို့မရအဲ့တော့သူသားသမီးကိုသူဆုံးမဖို့အတွက်သူကဘာလုပ်ရလဲသူစံပြကျင့်သုံးရတာပါနော်သူစံပြကျင့်သုံးတော့မှအော်ငါဘေးကဒီလိုမကြိုက်ဘူးငါဘေးကဒီလိုနေတယ်ငါဒီလိုလုပ်ရင်ငါဘေးရဲ့ဂုံတိတ်ခါကိုထိခိုက်မယ်စာရိတ္တဒီလာဟိဆိုတာအဲ့ဒါဆိုရင်အဖေတယောက်ကခေါင်းကပြောခဲ့တဲ့ပန္နာတိပါတာတွေနော်အရိဏဒါနာဝေဒမိတိတ်ခါပရံတမာတိယာမိတိကာမိတုမိစ္ဆာစာရတွေသူပဲစိုးစရာလိုတော့မယ်ဘုရုစီတွားယူစရာလိုတော့မယ်သူသားသမီးကိုမကောင်းတာကိုတားမြစ်ဖို့အတွက်မကောင်းတာတွေကိုသူကိုယ်တိုင်ကစပြီးတော့မကျူးလွန်မင်းနဲ့ထိမ့်သိမ်းရတာပဲနော်ဒါအင်ပဒမအရေးကြီးတာပဲဒီကျင့်ဝတ်တွေဒီစာရိတ္တဒီလတွေကိုတည်တည်ချာချာစနစ်တကျခိုင်မာအောင်တည်ဆောက်ပေးရမယ့်အပိုင်းမှာဦးဇင်းတို့ဘုန်းကြီးတွေကအရင်အားနည်းသွားကြဒါတွေကတကယ်တမ်းပြန်ဆက်စစ်ကြည့်တော့လုံးဝမကောင်းနော်အဲ့တော့ဦးဇင်းတို့ရဲ့ယဟန်ဒီမှာရေးဆိုရင်လေစာရိတ္တဒီလပေါ့ဗျနော်အရေးကြီးတာဦးဇင်းတို့ယဟန်နေရေးဆိုရင်မကောင်းမြတ်တာကောင်းရညွန်လက်အသက်တင်စေမကောင်းမြတ်တာကောင်းရညွန်လက်အသေးဟောကျူနာဘူးချက်မှန်နတ်ဆန်တင်ရမြတ်တာလေဒီယဟန်ကို၆ခုလွန်နေကြအဲ့တော့ယဟန်ရေဆိုရင်ယဟန်ကဒီစာရိတ္တဒီလာမဖြစ်မနေခြင်းရမကောင်းတာတွေကိုဥစဉ်တော့တားမြစ်ရမယ်အာရမကိုယ်တွေတားမြစ်ရမယ်နော်ဒီနိုင်ငံကြီးမှာဘယ်တော့အာရမတွေထုံးကားနေတယ်လဲအဲ့ဒီကနေပြီးတော့ဓမ္မထုံးကားအောင်ကောင်းရညွန်လက်ဖြစ်ဆိုတာဓမ္မလမ်းကြောင်းပေါ်ကိုတင်ရဒါယဟန်နေရမဖြစ်မနေခြင်းရမယ်စာရိတ္တဒီလာဒီနိုင်ငံကြီးပြည့်စည်နေတယ်ဟဲ့ဆိုရင်မပြည့်စည်အောင်လုပ်ရမှာယဟန်ကြီးရဲ့တာဝန်အာရမနိုင်ငံဖြစ်နေရင်ဓမ္မနိုင်ငံဖြစ်အောင်လုပ်ရမယ်တရားဥပဒေတွေမဲ့နေတဲ့တိုင်းပြည်ကြီးဖြစ်နေတယ်ဟဲ့ဆိုရင်တရားဥပဒေတွေထုံးကားတဲ့တိုင်းပြည်ကြီးဖြစ်ရဒီလိုမျိုးသွားရအခုကြတော့ဘာဖြစ်တယ်လဲဦးဇင်းတို့မင်္ဂလာတုတ်ခဲရရေးဆိုရင်လို့ရှိရင်ကဲအတေဝနာစဘာလနံပန္တိတန်နေစဒေဝနာနော်လူမိုက်ကိုမပောင်းနဲ့လူမိုက်ကိုပောင်းနဲ့အားပေးနေရေးဆိုရင်လူမိုက်ရဲ့ဓာတ်ကိုခံရမယ်အဲ့ဒါဒါတရားဘာတွေလဲရေးဆိုရင်စာရိတ္တဒီလတွေပဲအဲကြောင့်မလို့ဘာဖြစ်တယ်လဲရေးဆိုတော့ယနေ့ပြန်ကြည့်လေနော်တီတကူတို့ရေးဆိုရင်သူကိုယ်တိုင်နဲ့ဟောခဲ့တာပဲဒါလူမိုက်တို့ရဲ့သွားရလန်းလူမိုက်တွေရဲ့စိုးကြိုးတွေနော်အေကရမင်းရဲ့ဏီကုန်းနော်ဘဝဏီကုန်းအကုန်လုံးသူဟောခဲ့တာပဲအဲ့တော့သူကိုယ်တိုင်ကသူဟောပြီးတော့စာရိတ္တဒီလကိုဒီတီတကူဆရာတော်ဥညာနေတရကသူကိုယ်တိုင်လိုက်နာလာရေဆိုတော့မလိုက်နာဘူးအဲ့တော့ဘာဖြစ်လဲလဲဆိုတော့စာရိတ္တဒီလပြတ်တာပေါ့အဲ့တော့တီတကူရဲ့နောက်လိုက်နေကြတဲ့အကုန်လုံးသူ့ရဲ့အပေါင်းပါတွေအကုန်လုံးကနော်ဒီအမားကြီးကိုအမှန်လို့ထင်ပြီးတော့ဇွတ်လိုက်ကုန်ရရောအဲ့တော့သူကိုယ်တိုင်ကနေပြီးတော့လူမိုက်တွေရဲ့စိုးကြိုးတွေလူမိုက်တွေရဲ့လက္ခဏာတွေကိုဟောခဲ့ပြီးတော့ဒီလိုအင်မတန်မှမိုက်ရိုင်းနဲ့နော်တိုင်းလူပြည်သားတွေရဲ့အသက်ကိုတက်ဖြတ်နေတဲ့ရဟန်းရှင်လူကျောင်းသားပြည်လူဘုရုကိုမှမချမ်းမဲနဲ့
တပြက်နေတဲ့နော်မိစ္ဆာကောင်မင်းအောင်နိုင်ကိုကြတော့သူကသွားပြီးတော့မလုပ်တယ်လေတရားပညာနဲ့ပြည့်စုံတော့ဆိုပြီးပျက်မြောက်ပေးတယ်အဲ့ဒါဖောက်လေဖောက်ပြန်ဖြစ်တဲ့အတွက်ကြောင့်ဒါစာရိတ္တဒီလာယကြည့်ရင်လည်းပဲပြက်တာပဲဝါရိတ္တဒီလာယကြည့်ရင်လည်းပဲတက်ဖို့တွေကိုညွန်ကြားပေးနေတဲ့စေခိုင်းနေတဲ့အတွက်ကြောင့်ဒါတီတကူလို့ရေဆိုရင်ပြောရမယ်ဆိုပါရသီကကြတာပဲသင်္ေချာချာနဲ့ပြောရမယ်ဆိုဝါရိတ္တဒီလာလည်းပြက်တယ်စာရိတ္တဒီလာလည်းပြက်တယ်ဒါရီယာမလုပ်သင့်တဲ့အပိုင်းတွေပဲအဲ့တော့ဒီဥစ္စာတွေကဦးဇင်းတို့ကတေတေချာချာသူတည်တနာပြုရမှာယနေ့မြန်မာနိုင်ငံမှာ၅ပါးတည်တာကဲပြန်ပြီးတော့ကြည်ကြည်ဝါရိတ္တတည်တာဟာဦးဇင်းတို့ဖျားရည်သွားလေပဲဦးဇင်းတို့ခဏကပျောက်တာပဲနော်တခါကြီးဆိုလို့ရှိရင်ဦးဇင်းတို့ပေါ့ဗျာဤတတိယနော်အမျိုးသမီးတယောက်ပါသူကနေပြီးတော့ဦးဇင်းတို့ချမ်းမြေ့မှာတရားဝင်ဆိုင်နေ45ရက်တရားဝင်ဆိုင်သူတရားဆိုင်ပြီးတဲ့အခါကျတော့ဦးဇင်းတို့ကလည်းအဲ့ဒီတုန်းက1998လောက်ကပေါ့နိုင်ငံတော်ပြည်သည့်တန်တန်တက်ကလို့တက်နေတာအဲအကြောင်းပိတ်တဲ့နေ့လည်းဖြစ်တဲ့ခါကျတော့သူကအဲ့ဒီမှာတန်လျင်ကြိုက်ကောက်ဘက်ကိုဖျားတွားဖူးမယ်ပေါ့နော်အဲ့ဒီဘက်တွေသူဒေတန္တရတွားကျင်နေရေးဆိုတော့ဦးစင်းရဲ့ဥတ္တပကရဲ့တွားပို့တယ်ပို့တဲ့ခါကျတော့ဦးစင်းတို့ကဖဏလေးကိုဒီမှာချထားပါလားဒီမှာထားခဲ့လို့ရတယ်ငါတို့ဖဏလေးဒီမှာထားမယ်ဆိုတော့သူက no no တဲ့ဦးစင်းကဝိုင်းဘာကြောင့်လဲပေါ့သူ့ကိုမေးတဲ့ခါမှာအားတဲ့စုလီဖျားမှာတဲ့ဖျားကိုရှိခိုးနေတဲ့အချိန်ဖဏလေးကလည်းနောက်မှထားတာတဲ့အာယုံဆိုင်ပြီးဖျားကတော့လည်းပြီးလေပြီးရောသူ့ဖဏမရှိတော့ဘူးတဲ့အဲ့တော့ဦးစင်းတို့ရဲ့တိုင်းပြည်ဟာဘာအောက်ခြေဗျာဒီအဆင့်ဆိုတဲ့အနေဆုံးဖြစ်တဲ့ဖဏဗျာနော်ဒါတော့စိတ်မချရတဲ့တိုင်းပြည်ကြီးဖြစ်သွားတာအင်ပတန်ဆက်ဆရာကောင်းဘူးပျောက်တော့လည်းဘယ်မှာလဲဖျားဆိုလို့နေရာမျိုးကြီးမှာအဲ့တော့အဲ့ဒီအာရိဏဒါနဝေဒံပိသိခာပဒံတမာတိယာမိကိုဝါရိတဒီလကိုတနိုင်ငံလုံးကမယူဘူးတဲ့လူမရှိဘူးမဆိုဘူးတဲ့လူမရှိဘူးအဲ့တော့ဦးဇင်းတို့ဘုံကြီးတွေကကိုယ့်လက်ကလို့ပြုတ်ဖြစ်ပုံရတယ်။ငါဒီဥစ္စာကြီးခေါ်ပြီးပြီပဲသူတို့ကလိုက်နာနာမလာနာသူတို့ဆောင်ရွက်ရမရွက်ရငါနဲ့မဆိုင်ဘူးဖြစ်ဆိုတဲ့ဒီဥစ္စာကလုံးဝဖြစ်တင်တဲ့ကိစ္စမဟုတ်ဘူး။ဒါကြောင့်မလို့ပြောချင်တာအရာကခုနပြောခဲ့တဲ့ဝါရိတ္တဒီလဟာဘလောက်ပဲသူတို့ပါဇက်ဖျားတွေယူနေယူနေအခြေခံဖြစ်တဲ့စာရိတ္တဒီလကိုကောင်းကောင်းမတိဆောက်ဘူးဖြစ်ဆိုရင်ဦးဇင်းတို့ကပြောခဲ့တဲ့ဝါရိတ္တဒီလဟာဘယ်တော့မှမခိုက်ဘူး။အဲ့တော့ဘုရားဦးဇင်းစကားပြန်ကောက်မယ်ဟဲ့ဆိုလို့ရှိရင်နော်အဖေတယောက်ကစာရိတ္တတိလမန်တိုင်းခိုင်းနေတယ်ဟဲ့ဆိုရင်ငါးပါးတိလသူကကျင်းနေမဟုတ်ချဘယ်ဘုန်းကြီးစီမှာတွားယူစရာမလိုတော့ဒါရီယံကပြက်လို့မဖြစ်ဘူးငါသာသမီးတွေကိုငါဆံပြဖြစ်ရမယ်နော်ငါဘုရားပြောခဲ့တဲ့တချင်းပြက်ချင်းတွေလုံးလုံးဖြစ်ဘူးငါတခုကြီးဟဲ့ဆိုရင်ငါသာသမီးတွေကငါ့ကိုနော်ဟာမင်းဖေရတခုကြီးပဲနော်ငါသာသမီးတွေထိခိုက်တယ်ကမေတုမိတ်ဆရာသာရယေရှုဟာမင်းဖေရကွာလူများတမယာကျူးလွန်နေတာကြီးပဲနော်မင်းဖေရမရင်းကောင်းမင်းစရှိတဲ့ဖြစ်ဆိုရင်တို့ဒါတွေအဖြစ်မခံတော့ဘူးငါသားတွေမျက်နှာမငယ်ရသေးဘူးစာရိတ္တတ္တိဆိုတာအဲ့ငါအတ္တတိတ်ခိုင်းရင်တိတ်ခိုင်းမင်းငါတားမလို့ဘူးငါခိုးတာနဲ့ငါအတ္တမူဝင်ကြောင့်ပြုတ်ပြီးတော့ငါသားသမီးတွေလုံးအကျွေးဘူးငါခိုးခြင်းနဲ့ပတ်သက်လာတယ်ဆိုရင်ငါလုံးဝရှောင်မင်းနော်ဒါစာရိတ္တမန်နိုင်နေပဲဒါတွေကအင်မတန်ကအရေးကြီးတဲ့ကိစ္စတယ်နော်အခုဆိုရင်အတွက်ကြည့်ဒူရံမေရယမစ္ဆပမာရဒါနဝေဒံတိတ်ခါကံတမာရိယာမိတယ်တို့တနင်္ဂနွေလုံးဆိုကြတာပဲဒါပေမဲ့ဦးဇင်းတို့တွက်ကြည့်နော်ဦးဇင်းအဲ့ဒီအရက်နဲ့ပတ်သက်တဲ့စောင်းမားတွေလည်းဦးဇင်းတို့ဖက်ကြည့်ဖို့တယ်ဘယ်လူတွေထုတ်နေလဲဆိုစစ်ဘုတ်ချုပ်တွေကထုတ်နေတာပါအမှုရဲ့ဇေဝတွေဘလူတွေဖောက်ကားရောင်းဝယ်နေလဲဒီစစ်ဘုတ်ချုပ်တွေပဲဘလူတွေနဲ့ပေါင်းပြီးလုပ်နေကြဆိုဖုန်ကြီးတွေနဲ့ပါပေါင်းပြီးမှုရဲ့ဇေဝတွေတဲတာတွေထုတ်တာတွေရောင်းဝယ်တာတွေဒါတွေလုပ်နေကြအဲ့တော့ဒါတွေကအင်မတန်မှဆိုးရတာနော်အရင်ဆက်ယုံကြီးတွေအရင်တော့ဒါဟိုတကြားတို့ဘာလို့ဆက်ယုံကြီးတွေအဲ့ဆက်ယုံကြီးတွေဘာလို့လဲအောင်တောင်းလက်ထက်မှာအကုန်လုံးသိပြီးအရက်ဆက်ယုံတွေဖြစ်ကုန်တာတွေအများကြီးပဲ